တခိုင်းပြည်နယ်မောင်တော်မြို့မှာကိုဗစ် -19 ကူးစက်ခံရတဲ့အရေးအတွက်များလာနိုင်တဲ့အတွက်ဒုတိယမြောက်ယာယီစစ်ရုံသစ်နောက်တစ်ခုကိုအော်တိုဘာလ၈ရက်နေ့ကစပြီးကြိုတင်ပြင်ဆင်နေတယ်လို့မောင်တော်ခရိုင်ပြည်သူ့ကျန်းမာရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်တာနုကေတီဆန်ကပြောပါရယ်အော်တိုဘာလ၈ရက်နေ့မှာတော့ကိုဗစ်ပျောက်ကင်းသွားတဲ့သူလူနာအယောက်20ကိုစစ်ရုံကနေဆင်ခွင့်ရရှိခဲ့ပြီးနောက်ထပ်တိုးလာရင်အဆင်သင့်ဖြစ်အောင်အထက်ကနှစ်ကိုပြင်ဆင်မှုတွေပြုလုပ်နေတာလို့ဆိုပါရယ်မောင်တော်မှာအော်တိုဘာလ9ရက်နေ့ညနေ9နာရီချိန်ကျမိုင်နဲ့အားကစားဝန်ကြီးဌာနရဲ့ယောဂပိုးတွေ့လူနာစင်ရင်ထုတ်ပြန်ချက်အရပိုးတွေ့သူ9ယောက်ထိတိုးလာပြီးအော်တိုဘာလ6ရက်နေ့မှာတော့33ယောက်ထိယောဂပိုးတွေ့ရှိထားပါတယ်။လက်ရှိကုသမှုပြုလုပ်နေတဲ့မောင်တော်ခရိုင်ပြည်သူ့ဆေးရုံမှာလူနာ25ယောက်သာကုသနိုင်တဲ့အတွက်ထပ်တိုးနေရာဖြစ်လူနာ30အထိထားရှိနိုင်မဲ့သေးမင်္ဂလာခန်းမကိုပြင်ဆင်ထားရှိခဲ့ပြီးအခုမောင်တော်အထက်ကနှစ်ကိုတော့ဒုတိယနေရာဖြစ်ပြင်ဆင်နေတာလည်းဖြစ်ပါတယ်။လက်ရှိချိန်မှာတော့ COVID-19 အတည်ပြုလူနာ28ယောက်မောင်တော်ဆေးရုံကြီးနဲ့တိမင်္ဂလာခမ်းမအရာကြီးဆေးရုံမှာဆေးကုသမှုခံယူနေရပါတယ်ရှင်။